တမိုင်းရင်ကျိမှုအစဉ်လာကြီးမားတဲ့မြန်မာဒုတိယအသင်းဟာစစ်ကောင်စီခန္ဓာတစ်ခုမှာဖျော်ဖြေခဲ့လို့ပြည်သူတွေရဲ့ဝေဖန်မှုနဲ့ရင်ဆိုင်နေရပါတယ်ရတနာဘုံခမ်းမဖွင့်ပွဲမှာစစ်တပ်ဘုံတော်ဘက်တချင်းကိုလည်းဆွေးခဲ့တဲ့အကြောင်းစစ်ကောင်စီရဲ့ကြမ်းဖက်တပ်ဖြတ်ဖြိုခွင်းမှုခံခဲ့ရတဲ့မန္တလေးပြည်သူတွေအတွက်တော့ဒေါသထွက်ခဲ့ရပါတယ်နောက်မြို့မှာဘာလို့လို့တစ်ချောင်းလုံးမြို့မှာအပေါ်မှာမြစ်တာနဲ့နေခဲ့ကြတဲ့မန္တလေးမြို့ခံတွေအနေနဲ့ကတော့အကုန်လုံးကဝမ်းနဲ့ပက်လဲပေါ့ဗျာနှလုံးစိတ်ဝမ်းကွဲကြေတာပေါ့ဗျာဒီဟာဒီလိုဖြစ်ရကောင်းလားဆိုပြီးတော့ဘယ်လိုအကြောင်းပြပြနဲ့မှလက်မခံနိုင်တဲ့ကိစ္စကြီးတစ်ခုဖြစ်သွားတာပေါ့နော်သူတို့ဘယ်လိုပဲအကြောင်းပြပြမျိုးလူလူကတော့တော်တော်စိတ်မကောင်းပြီးတော့အလွန်တရာမှကိုယုံချသွားတဲ့လက္ခဏာပေါ့ဗျာမြို့မအတင်းလာရောက်ဖျော်ဖြေပြီးနိုင်ရင်ကောင်းမယ်လို့ဆန္ဒပြုခဲ့တယ်လို့တကယ်ဖြစ်လာလို့ဝမ်းမြောက်ကြောင်းအနာသိန်းစစ်ကောင်းဆောင်ကိုယ်တိုင်ကခမ်းမဖွင့်ပွဲမိန့်ခွန်းမှာပြောကြားခဲ့ပါတယ်ပဒိန်လုံငန်းပိုးတယ်လုံငန်းအဲ့ဒီဖြောပြပွဲမှာမြို့မအတင်းရဲ့ငယ်မွေးချမ်းပေါက်အစိုးတော်တွေအသီးသမားတွေအစုံလင်မပါဝင်ကြောင်းအတင်းသားတချို့ကပြောပါတယ်စစ်ကောင်စီဥက္ကရာကိုမြို့မအမှတ်တံဆိုင်နဲ့တွားရောက်ဖြောပြခဲ့သူတွေထဲမှာအတင်းရဲ့ဒုတိယဥက္ကရာဥက္ကမောင်ဆွေသာအဓိကပါဝင်ပြီးတိမုတ်ဒီဆိုသူအများစုကတော့ရင်ချိမှုတက္ကသိုလ်ကျောင်းဆင်းနေတာဖြစ်ကြောင်းသိရပါတယ်ဝန်လင်းပြောကြသူဆိုရင်မြို့မကလည်းအနာဘင်းခံထားရတာပေါ့ဗျာအနာဒင်းခံထားရတော့ဒါကိုအတင်းသားတွေကလည်းဟလာဟိုပြန်ပြီးတော့မတွန်းလှန်ရဲဘူးအဲ့တော့ဒီလက်ရှိအမှုဆောင်အဖွဲ့ဒီဂီတာသမားစစ်စစ်မဟုတ်တော့နော်မျိုးမငယ်မွေးချမ်းပေါက်များမဟုတ်တော့အမှုဆောင်အဖွဲ့ဖြစ်နေတဲ့အခါမှာအတင်းကိုအရင်ဖွဲ့စည်းပုံအတိုင်းဂီတာနဲ့ပဲဟလာဒီဆောင်ရွက်ရမယ့်ကိစ္စတွေအစားနိုင်ငံရေးကိစ္စတွေနောက်တော့ကိုဂျိုးစီးပွားတွေဒါတွေပါကုန်တာပါပဲစစ်ကောင်စီရဲ့ခမ်းမဖွင့်ပွဲမှာဖျော်ဖြေဖို့စစ်ကောင်စီနဲ့နှိစက်တဲ့မြို့မအသင်းအလုံးစုဆောင်၃ဦးကသာအဓိကစီစဉ်ခဲ့တာဖြစ်ပြီးနိုင်ငံတော်ရဲ့သဘောထားကိုခံယူခဲ့ခြင်းမရှိဘူးလို့အတင်းသားတချို့ကဆိုပါတယ်။လက်ရှိမြို့မအသင်းမှာနိုင်ငံ၁၀ဦးအလုံးစုဆောင်၁၅ဦးနဲ့ဖွဲ့စည်းထားပြီးဥက္ကရာမှာဒေါက်တာလက်ခိုင်ဖြစ်ပါတယ်။နိုင်ငံအဖွဲ့ဝင်တွေမှာမြို့မဆရာဘော့လိုမြို့မအသင်းသားဝိုင်းဂီတပညာရှင်တွေပါဝင်ပြီးဥက္ကရာဒုက္ခရာနဲ့အလုံးစုဆောင်အဖွဲ့ဝင်တွေကတော့စီဝါရေးလုပ်ငန်းရှင်တွေနဲ့သူတို့လက်တင်ရခံထားသူတွေဖြစ်တယ်လို့အတင်းသားချုပ်ကပြောပါတယ်။ဇန်နဝါရီခမဖွင့်ပွဲမတိုင်ခင်ဆဲခန့်အလို့မှာစစ်ကောင်စီဘက်မှတိကတ်ဖို့ဥက္ခရာဒေါက်တာလှက်ခိုင်ဒုတိယဥက္ခရာဥက္ကမောင်ဆွေနဲ့အမှုဆောင်အဖွဲ့ဝင်ဦးမြင့်စိုးရွှေအတင်းသားဟောင်းဦးတန်းမြတ်ဆိုတို့ကတိတန့်အစည်းအဝေးနဲ့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။လက်ရှိဥက္ခရာဖြစ်တောင်းထားတဲ့ဒေါက်တာလှက်ခိုင်ဟာဆရာအောင်တူဦးဖြစ်ပြီးဦးတန်းစိန်ဆိုရလက်ထက်မှာမန္တလေးတိုင်းအစိုးရထောက်ပံ့မှုနဲ့မြို့မအစိုးပြိုင်ပွဲဘောလုံးပြိုင်ပွဲတွေကျင်းပရာမှာကြီးမှုစီစဉ်သူဖြစ်ပါတယ်။ဒုက္ခရောက်ခမဆွေကလည်းဒုတိယဒီမုတ်တက်သူရင်မဟုတ်ပဲစစ်ကောင်စီကခန့်အပ်တဲ့မန္တလေးမြို့တော်ဥမောင်ကိုနဲ့အကျိုးတူစီဝါဘက်တူဖြစ်ကြောင်းအတင်းသားတချို့ကဆိုပါတယ်။ဥက္ခရာဒုက္ခရာတို့ကသူတို့ရဲ့ကိုယ်ပိုင်ဆုံးမဲ့ချက်နဲ့လက်ခံပြီးလိုက်ပါတိခတ်သူတွေကိုကျက်ငွေ5000ပေးမယ်လို့မလုံပေးကမ်းလှမ်းခဲ့ပေမဲ့အများစုကတော့တိခတ်ဖို့ညှဉ်းဆန်ခဲ့ကြပါတယ်။လက်ရှိမြို့မအတင်းဟာအတင်းသားစစ်စစ်ဂီတသမားစစ်စစ်ဖြစ်ရမယ်ဆိုတဲ့မူလချမှတ်ထားတဲ့စည်းကမ်းတွေကိုဖယ်နေတယ်လို့ယမီမြဖာရီနမေကျော်အနုပညာရှင်နဲ့စာပေပညာရှင်တွေကဝေဖန်နေကြပါတယ်။မန္တလေးမြို့ကစာပေအနုပညာရှင်တူကတော့ဂီတနဲ့ဝေးတဲ့စီပွားရေးသမားတွေကအသင်းနဲ့ပတ်သက်ပြီးအဓိကဆုံးဖြတ်ချက်တွေချမှတ်တဲ့အလုံးမှုဆောင်အဖွဲ့မှာပါဝင်နေလို့ဖြစ်တယ်လို့ဆိုပါတယ်။ဟုတ်ကဲ့။အဲ့တော့ပြီးခဲ့တဲ့3နှစ်လောက်မှာကြီးကြီးပြဿနာတက်ခဲ့တာပဲ။နော်မြို့မငိမ့်သားကိုထုတ်ပြစ်တယ်။နောက်တက်ဂီတမှုကြီးတယောက်ကိုလည်းထုတ်ပြစ်တယ်။ဟာလာဒါနောက်တစ်ခါလာဒီဟိုလာဟိုမှုဆောင်တစ်တွေဖွဲ့တဲ့အခါမှာဒီကောင်ငန်းတလုံးမှမပြီးတဲ့သူကြီးအပြင်ကအလိုက်ဟိုလုပ်ငန်းရှင်တွေကပါလာတယ်အလားလက်ဟိုလက်လက်သိရလူတွေပါလာတယ်ဒီလူတွေပါပဲကြာအဲ့လိုကြီးဖြစ်ကုန်တာပေါ့တော့နည်းနည်းလောက်တွေကတော့ဟိုဒီမှာလည်းဒီတော်ဝင်တစ်ချင်းလောက်ငကနီလောက်ဆိုတဲ့ညီလေးအမှုဆောင်ဝင်ဖြစ်ပေါ့ကြာဒီလူတွေဖြစ်ကုန်ကြတာဟုတ်ပေါ့လက်ရှိအမှုဆောင်မှာဒီကသမားစစ်စစ်ကတဝက်တောင်မှပါဘူးအဲ့လိုကြီးဖြစ်ကုန်လူများရဲ့ပြစ်တင်ရှုတ်ချခြင်းခံရတဲ့အဲ့ဒီခမဖွင့်မဲ့ပြေးချိန်မှာအတင်းမှာရှိတဲ့စစ်ကောင်စီအလို့တော်ရှိတွေကိုဖယ်ရှားပြီးပြန်လည်ဖယ်စည်းနိုင်ရေးအတင်းသားတချို့ကကြိုးပမ်းနေကြပါတယ်။ကာလတစ်ခုကြောင်းသွားလို့စီးသူလက်ထဲအာဏာပြန်လာတဲ့တကြားရေမောက်ပြန်ဖွဲ့စည်းဖို့အခြေခံရှိပါတယ်။အဲ့ဒါလည်းခုနကပြောတဲ့အမာခံခုနကအစိုးရလူတွေရဲ့တိကျလူတွေရဲ့ဟလာပြီးတော့မြို့ကြီးမြို့ခါလည်းပြန်ခွဲကြမယ်ပြန်လုပ်ကြမယ်ခုနလိုတော့ဒီထဲထဲရတယ်တော့ပြန်လာပြချင်တယ်နေရာခင်းရတဲ့လူတွေဖယ်ထုတ်တယ်ဟုတ်ကဲ့ကြာဖယ်ထုတ်ပြီးတော့ကျွန်တော်ကောင်းကောင်းပြန်ပြီးတော့ဆင်းရဲတခြားနဲ့ဖွဲ့ပြီးတော့ပြည်တော်ဝင်တွေလို့ပို့ထင်ပါလိမ့်မယ်
ဒုတိယကမ္ဘာစစ်ပြီးမှပြန်လည်ထူထောင်မှုပြည်တော်ဝင်တချင်းနဲ့မန္တလေးမြို့ကိုပြောင်းရွှေ့ခဲ့တဲ့မြို့မရဲ့အစဉ်လာတိုင်းဆရာနာရှင်လက်ထက်ကရုံးထွက်ပြီးတာနဲ့တပြိုင်တည်းလှုပ်ဆောင်မှုမြို့မိမြို့ဖားနဲ့မြို့မအတင်းသားတို့ကအားခဲနေကြပါတယ်တပိုင်းကျောင်းအစဉ်လာကြီးမားတဲ့မြို့မအဖွဲ့ဟာဆရာနာရှင်လူတော်ရှိတွေကိုမဖယ်ရှားနိုင်မချင်းမြို့မရဲ့ဂုဏ်သိက္ခာမိမ့်မိန်နေအောင်မှာဖြစ်ပါတယ်